နေမျိုးနေတော့တာဘာလုပ်နေအောင် ဒီသနာခါလေးကြီး ကျေးတနာကားလိုက်ပေးနေရမိတ်ဆွေတို့တကယ်တမ်းဂျင်းကလေမေဖြူနဲ့မြေနီဆိုတာကလေမေနီကကြတော့မေနီပေါ်မှာစိုက်လို့မေနီဖြစ်တာမေဖြူဆိုတာလေမေဖြူပေါ်မှာစိုက်လို့မေဖြူဖြစ်တာပေါ့နော်စားရတဲ့အရတာကကြတော့တူတူပဲတကယ်တမ်းကြတော့လေဒါပေမဲ့မိတ်ဆွေဝယ်လက်ကကြတော့အနီးမှကြိုက်တယ်ဆိုတော့တနာခါလိမ့်ပေးလိုက်တဲ့တော့ပဲအဲကြတော့ဘယ်လိုပြောမလဲမီနီဆိုးလိုက်တာပေါ့နော်မီနီလေးဖြစ်တော့မီနီကတော့ရောင်းပန်းလာတာပေါ့နော်အားကြတော့တကယ်တမ်းလှုပ်ပြီးသားလေးလေးတလက်လိုက်တာပေါ့နော်လေးတလက်လိုက်တော့မြေရောင်လေးကအဲ့လိုဖြစ်သွားမြေရောင်လေးကလှသွားတော့လုပ်ငန်းရှင်တွေဂျင်းလှုပ်တဲ့လုပ်ငန်းရှင်တွေတချို့ကတော့မတိကြဘူးတချို့တော့တိရတော့နော်ဒီလိုလဲလှုပ်ကိုရတယ်လူတိုင်းမှာနော်အလှကြိုက်တယ်ဆိုရင်မြေနေလေးဆိုးလိုက်တယ်တချို့ကြတော့တချို့ကသူများကြတော့အလွတ်ဝယ်ထားတာကိုကကြတော့ပြလိုက်တာပေါ့နော်